တိဖျားဤသွေးနဲ့ဖိုးခါပေး၍ခံသူကျွန်ုပ်ဒီဖျားသားဖြစ်၍ဖြောင်းမခြင်းနဲ့မွေခံသူကျွန်ုပ်ဒီအပြည့်သောခြင်းနဲ့ထောက်သည်ဆုံးထိသရှင်သူကျွန်ုပ်ဒီကောင်းကင်နိုင်ငံသားဖြစ်ရသောသူကျွန်ုပ်ဒီဖျားဤခြေသူသနာခြင်းကယူနာကိုအမြဲခံစားရရှိ၍ကောင်းချီးများပြည့်ရှမ်းနေသူကျွန်ုပ်ဒီတန်ရှင်ကောင်းမြတ်ဆုံးလင်းခြင်းနဲ့ပြည့်စုံသူကျွန်ုပ်ဒီဝိညာဉ်တော်စင်ကိန်းဝတ်နေသောသူကျွန်ုပ်ဒီလွန်မြောက်ခြင်းနဲ့နေအတိုင်းတန်ရှင်သူကျွန်ုပ်ဒီဖျားဤဘုံနဲ့နေရတိုင်းတိုင်းလင်းနေသူကျွန်ုပ်ဒီဝမ်းမြောက်ခြင်းနဲ့ချိန်နေတိုင်းထန်နိုင်ရှိနေသောသူကျွန်ုပ်ဒီလောကကြီးကိုအောင်မြင်သောခွင့်ပိုင်သူကျွန်ုပ်ဒီဆုံးရှုံးခြင်းနဲ့ထောက်စဉ်မြဲကင်းလွန်နေသူကျွန်ုပ်ဒီကြီးမြတ်ဆုံးနဲ့ထာဝရအဆုံးမရှိတဲ့အသက်နဲ့ရှင်နေသူကျွန်ုပ်ဒီဖျားဤခြေသူသနာခြင်းကယူနာကို
အမြဲခံစားရရှိ၍ကောင်းချီးများပြည့်ရှမ်းနေသူကျွန်ုပ်သည်တန်ရှင်းကောင်းမြတ်ဆုံးလင်းခြင်းနှင့်ပြည့်စုံသူကျွန်ုပ်သည်ဝိညာဉ်တော်အစဉ်ကိန်းဝတ်နေတော်သူကျွန်ုပ်သည်လွန်မြောက်ခြင်းနှင့်နေအတိုင်းတန်ရှင်းသူကျွန်ုပ်သည်ဖယား၏ဘုန်းနှင့်နေရာတိုင်း၌လင်းနေသူကျွန်ုပ်သည်ဝမ်းမြောက်ခြင်းနှင့်ချိန်နေတိုင်းထက်၌ရှိနေသောသူကျွန်ုပ်သည်လောကကြီးကိုအောင်မြင်သောခွင့်ပိုင်သူကျွန်ုပ်သည်ဆုံးရှုံးခြင်းနှင့်ထောင်စဉ်မြဲကင်းလွတ်နေသူကျွန်ုပ်သည်ကြီးမြတ်ဆုံးနှင့်ထာဝရဆုံးရှိတဲ့အသက်နဲ့ရှင်နေသူကျွန်ုပ်သည်လွန်မြောက်ခြင်းနဲ့နေရတိုင်းသက်ရှင်သူကျွန်ုပ်သည်ဖယား၏ဘုန်းနှင့်နေရာတိုင်း၌လင်းနေသူကျွန်ုပ်သည်ဝမ်းမြောက်ခြင်းနှင့်ချိန်နေတိုင်းထက်၌ရှိနေသောသူယေရှုကြောင့်ကျွန်ုပ်သည်လောကကြီးကိုအောင်မြင်သောခွင့်ပိုင်သူကျွန်ုပ်သည်ဆုံးရှုံးခြင်းနှင့်ထောင်စဉ်မြဲကင်းလွတ်နေသူကျွန်ုပ်သည်ကြီးမြတ်ဆုံးနှင့်ထာဝရဆုံးမရှိတဲ့အသက်နဲ့ရှင်နေသူကျွန်ုပ်သည်ကြီးမြတ်ဆုံးနှင့်ထာဝရဆုံးမရှိတဲ့အသက်နဲ့ရှင်နေသူကျွန်ုပ်သည်ကြီးမြတ်ဆုံးနှင့်ထာဝရဆုံးမရှိတဲ့အသက်နဲ့ရှင်နေသူဟာလေလုယာအရောက်စီတိုင်းကိုယေရှုနာမ၌နှုတ်ခွန်းဆက်တာပါတယ်ကျမတို့ရဲ့အိတ်ချဲချဲသင်းတော်ကနေအသက်သက်ဖန်ပြန်လဲချူဆိုလိုက်ပါတယ်အစီအစဉ်အစပြုဖို့ရန်အတွက်ကျမ်းပိုက်တစ်ပိုက်လေးဖတ်ချင်ပါတယ်ရှင်ယောဟန်ခရစ်ဝင်ခန်းကြီးလေးအခန်းငယ်23ဘုရားတော်သူမှန်သမျှတို့သည်ခမဲတော်ကိုနှံဝင်းနေနဲ့၎င်းသစ္စာတရားနှင့်၎င်းဘုရားရမည့်အချိန်ကာလတည်လာ၍ယခုပြင်ရောက်လေးရှိ၏အကြောင်းမူကားထိုသို့ဘုရားတော်သူတို့ကိုခမဲတော်သည်အလိုရှိတော်မူ၏ဖတ်ကြားသောချမ်းပဲ့အပေါ်မှာဖျားခင်ကောင်းချီးပေးပါစေ။ခုချိန်မှာကျမတို့အားလုံးထာဝရဘုရားကိုကိုးကွယ်ဖို့ရန်အချိန်ဖြစ်တဲ့ကိုးကွယ်နေစဉ်မှာသင်ခွန်အားရစေမယ့်စာသားတစ်ခုခုရှိခဲ့ရင်ကွန်မန့်မှာချရေးခြင်းဖြင့်ပါဝင်ကြရအောင်။ကိုးကွယ်ခြင်းကိုဆောင်ပေးမဲ့ကိုတူနိုင်တဲ့ worship ခြင်းကိုယေရှုနာမ၌ဖိတ်ခေါ်ပါရစေ။ Hallelujah ဒီနေ့မှာကျွန်တော်တို့ဘုရားသခင်ကိုအတူတကွာကိုးကွယ်ခွင့်ပေးတဲ့ဘုရားသခင်ရဲ့ဘုန်းတော်တာ၍ထင်ရှားပါစေ။ကျွန်တော်တို့ဝိညာဉ်တော်ဖိတ်ခေါ်တော်အဖြစ်ကျွန်တော်တို့ဘုရားသခင်ကိုအတူတကွာကိုးကွယ်ကြရအောင်။ဝိညာဉ်တော်စင်ကြွတော်မူပါဝိညာဉ်တော်စင်ကြွတော်မူပါဝိညာဉ်တော်စင်ကြွတော်မူပါရှိတော်မှာကိုယ်ကွယ်စင်ကကိုတော်ကိုကိုယ်ကွယ်ပါ၏စိတ်နှလုံးအကျွေးမဲ့ကိုယ်ကွယ်ပါဝိညာဉ်တော်
စင်ကြွတော်မူပါဝိညာဉ်တော်စင်ကြွတော်မူပါဝိညာဉ်တော်စင်ကြွတော်မူပါရှိတော်မှာကိုယ်ွယ်စေခါရှိတယ်ဖခင်ဖြစ်တယ်။ဂျိုင်ဝမ်မှာခြိသွားရင်လည်းကိုတော်အတူရှိတယ်။ဟိုးအမြင့်ဆုံးမှာရောက်နေတယ်လို့ခံစားရင်လည်းကိုတော်အတူရှိတယ်။ဒါကြောင့်မို့ကျွန်တော်တို့ဒီသချင်းလေးနဲ့ကျွန်တော်ကိုတော်ဖခင်ကိုချီးမွမ်းကြရအောင်။ Holy shit
Jesus ba Kuroshi tu shi ga Chao yo se mya pe sha pi Kuroshi tu shi ga Chano wa ye ao min chin ba Tong thi nai le Kuroshi Vin bien ma le Kuroshi ni de Dukha yao chai dukha shi ni ji Do ne du Kuroshi Kaung do du ma kaung do du a long po ma Khwe ja chin ma shi ne bu mo ya si de A ne du a ji du ta da mi mya po Pyaung le chin ma shi ko ro mi ta Tu shi jin di Chano wa ya lo aso ba Kuroshi ye tu shi jin di Chano wa ya ye ji so ba Kuroshi ye tu shi jin ga Chao yo zai mya pe sha pi de Kuroshi ye tu shi jin ga Chano wa ye ao min chin ga Tong thi nai le Kuroshi Vin bien ma le Kuroshi ni de Dukha yao chai dukha shi ni ji Chano do ne Kuroshi Kaung do du ma kaung do du a long po ma Khwe ja chin ma shi ne bu mo ya si de A ne du a ji du ta da mi mya po Pyaung le chin ma shi ko ro mi ta Tong thi nai le Kuroshi Vin bien ma le Kuroshi Dukha yao chai dukha shi ni ji Chano do ne du Kuroshi Kaung do du ma kaung do du a long po ma Khwe ja chin ma shi ne bu mo ya si de Ka ne du a ji du ta da mi mya po Pyaung ja chin ma shi ko ro mi ta Hallelujah Kuro Jesu de ne Oh Kuro Phya Shara me sha be de ko ro lo mi ye twa yin le Kuro tu shi de jaung Jesu de ma le Thai la ke to chin dai tu ne ja ne yin le Kuro tu shi de jaung Jesu de ne Oh taro khain so yo ni le lo thin ya de chain ma le taro ne tu Kuro dukha sin ye de ma atu shi de jaung Kuro Jesu de ma le Oh hallelujah
ကိုရောတူပါရှိတဲ့ကြောင့်တာတို့ဘယ်ရာတွေကိုမှကြောက်စရာမလိုတော့ဘဲနဲ့အိုးလောကရာတွေကအိုးတင်တော့ဘက်မှာရှိတဲ့သူဟာအိုးလောကဘက်မှာရှိတော့သူဟာအိုးတဲ့ကတာဝေးကြီးနေတယ်လို့ပြောတဲ့အတိုင်းအိုးကိုရောဖျားတာတို့လို့ကိုရောနဲ့တာတို့တူရှိတဲ့ကြောင့်ကိုရောကျေးဇူးတင်တယ်တာတို့ဘယ်နေရာပဲတော့ကိုရောတာတို့ကိုအမြဲတမ်းတတိနဲ့မပြတ်ကြည့်ရှိတဲ့ကြောင့်ကိုရောကျေးဇူးတင်ပါတယ်ကိုရောတာရဲ့ဘဝတွေကကိုရောတူရှိတဲ့ကြောင့်မို့ယနေ့ဒီချင်းစားပြီးဘယ်ရာမှမကြောက်ရွံ့တော့ပါဘူးကိုရောတူရှိတဲ့ကြောင့်ကိုရောကျေးဇူးတင်ပါတယ်တာတို့ရဲ့အောင်မြင်ခြင်းကကိုရောဖြစ်ပါတယ်ကိုရောဗျာယေရှုခရစ်နာမနဲ့ကိုရောလက်ထက်မှာတာတို့ရဲ့ဘဝတွေကိုဘာလို့ဗျာစက္ကန့်အနံ့ကြပါ၏ဖခင်သခင်အာမင်ရှင်မကိုယ်ွယ်ချင်းကိုအရောက်စီတိုင်းခွန်အားရကြမယ်လို့ယုံကြည်ပါတယ်ဦးဆောင်ပေးသွားတဲ့ကိုတူးနိုင်တဲ့ worship team ကိုဖခင်သခင်ဆက်လက်၍အသုံးပြုပါစေဒီလအတွင်းအသင်းတော်ရဲ့ဆောင်ပုဒ်ကတော့ဖခင်သခင်ရဲ့ဉာဏ်ပညာကိုရရှိတော်လပဲဖြစ်ပါတယ်ဖခင်သခင်ရဲ့ဉာဏ်ပညာကိုရရှိတော်လဖြစ်ပါတယ်ဆက်လက်ဖတ်ရှုရမယ့်ကျမ်းစာကတော့ဟေဘဲဩဝါဒစာဖြစ်ပါတယ်အခုအချိန်မှာကျမတို့အားလုံးဖျားသခင်ရဲ့နိုင်ငံတော်အတွက်အလူတော်ငွေအားဖြင့်ပါဝင်ပေးဖို့အချိန်ဖြစ်ပါတယ်။ယခုက physically အရာသွေးဆုံမှုခက်ခဲတဲ့အတွက်ကြောင့်အသင်းတော်ကနေ online banking system ကိုပြင်ဆင်ထားပါတယ်။ဟောပြပါဘဏ်အကောင့်များထဲသို့ဖျားသခင်ရဲ့နိုင်ငံတော်အတွက်ပါဝင်ပေးလို့နိုင်ပါတယ်။ယနေ့အချိန်ထိသစ္စာရှိစွာပါဝင်ပေးကြတဲ့အရောက်စီတိုင်းဖျားသခင်ဆက်လက်၍ကောင်းချီးပေးပါစေ။ယခုအချိန်မှာအလူတော်ငွေကိုဆက်ကပ်ပေးမယ်ဆရာလင်းလင်းထွန်းကိုယေရှုနာမ၌ဖိတ်ခေါ်ပါရစေ။အားလုံးကိုမင်္ဂလာပါဖျားသခင်နာမနဲ့ရှိဥစွာနှုတ်ဆက်ပါရစေ။ဖျားသခင်နိုင်ငံတော်အတွက်အလူငွေမပါဝင်ခင်လေးမှာကျမ်းပိုက်တစ်ပိုက်အနေငယ်ဖတ်လိုပါရစေ။မာလခိခန်းကြီး3ငွေ30ဆယ်ဘုတဘုရှိသမျှကိုဘာနာရိုက်ထဲသို့တွင်း၍ငါအိမ်တော်၌စားစရာရှိစေခြင်းကပြုကြလော့ငါသည်မိုးကောင်းကင်ပရင်ပေါက်တို့ကိုဖွင့်၍ကောင်းချီးမင်္ဂလာကိုအကုန်အစင်တွန်းလောင်းမီမတွန်းလောင်းမီကိုထိုတို့စုံစမ်းကြလော့ဟုကောင်းကင်ဘုရားအရှင်ထာဝရဘုရားမိန့်တော်မူ၏နှုတ်ကပတ်တော်လေးနဲ့ငယ်ငယ်ဟောပေးကြပါမယ်ဒီခက်ခဲရကာလမှာကျွန်တော်တို့ရရှိသောကောင်းချီးမင်္ဂလာထက်ကနေဆယ်ဘုတဘုမျိုးစေ့ဂရိငွေအဝူဒီမျိုးမျိုးသောလူငွေများနဲ့ဘုရားပေါ်မှာတစ္ဆာရှိစွာပါဝင်ဖို့ခွန်အားပေးခြင်းပါတယ်။အခုချိန်မှာလက်ထဲမှာအတီးတီးဆယ်ဘုတဘုအားဖြင့်တော်၎င်းလူငွေအားဖြင့်တော်၎င်းမျိုးစည်းဂရိငွေအားလုံးကိုစုပ်ကိုင်ထားဖို့ဆုတောင်းကြရအောင်။ကောင်းမြတ်တော်မူသောဖခင်မြတ်စွာသောဘုရားနာမတော်ရှိစွာချီးမွမ်းပါれ။ကိုတော်ပြင်ဆင်ပေးတဲ့နေ့ရက်ကာလမှာကိုတော်ယနေ့ရှင်ပြန်ထမြောက်သောဝိပုကိုးကွယ်ခြင်းအတီးတီးမှာသားသမီးတို့ကိုဝိပုကိုးကွယ်ဖို့ရန်အတွက်အချိန်တိုင်းပြင်ဆင်ပေးတဲ့အတွက်ယေရှုတင်နေကိုတော်ကိုဝိပုတဲ့အခါမှာသာသမီတို့တပတ်တာတည်တည်ခံစားရတဲ့ကောင်းချီးမင်္ဂလာထဲကနေဆေဘုတဘုအလူငွေအားဖြင့်တော်၎င်းမျိုးစီအားဖြင့်တော်၎င်းဂရိငွေအားဖြင့်တော်၎င်းမျိုးမျိုးပါဝင်ကြပါ၏ဂရိတော်နဲ့ဆက်ဆိုင်တဲ့ကောင်းချီးမင်္ဂလာများကိုကိုတော်တက်ရောက်ခံစားစေတော်မူပါဤအလူငွေများကိုလည်းကိုတော်နိုင်ငံတော်အတွက်အလိုတော်ရှိသည့်တိုင်အသုံးပြုနိုင်ဖို့ရန်လည်းမဆာတော်မူပါဤအလူငွေများကိုထည့်ဝင်တဲ့အခါမှာကိုရောရဲ့လက်တော်ထဲကိုသခင်ယေရှုခရစ်မြတ်သောနာမ၌ထည့်ဝင်ပူဇော်ကြပါれအဖမြတ်စွာသောဘုရားသခင်အာမင်ကောင်းမြတ်ခဲ့ပြီမနေ့ကကောင်းမြတ်သည်ယခုကောင်းမြတ်အောင်ရှေးအနာဂတ်မှာချီးမွမ်းမိကိုရောကောင်းမြတ်ကြောင့်ကိုချီးမွမ်းနေမိနေရဲ့စင်တိုင်းဘုရားသခင်ရဲ့အလူတော်ငွေကိုဆက်ကပ်ပေးသွားတဲ့ဆရာလင်းလင်းထွန်းကိုအထူးကျေးဇူးတင်ပါတယ်။ယခုအချိန်မှာဂုဏ်တော်ချီးမွမ်းခြင်းသဘောအားဖြင့်
ခွန်အားယူကြရအောင်တည်ဆူချီးမွမ်းပေးမယ်မချောချောကိုယေရှုနာမ၌ဖိတ်ခေါ်ပါတယ်အသင်းတော်ရဲ့ Sunday Worship အစီအစဉ်များကိုအပတ်စဉ်တနင်္ဂနွေနေ့တိုင်းမနက် 7:00 နာရီတိမှာ HHG Page နဲ့ YouTube Channel တို့ကနေထုတ်လွှင့်ပြသလျက်ရှိပါတယ်။ကြည့်ရှုခွင့်အားယူဖို့တိုက်တွန်းလို့ဆော်လိုပါတယ်။ Like and Share လုပ်ပြီးချင်းဖြင့်လည်းဖျားရမှုတော်ထဲမှာပါဝင်ဖို့ယေရှုနာမ၌ဖိတ်ခေါ်ပါတယ်။ Singapore HIC အသင်းတော်ရဲ့ Sunday Worship အစီအစဉ်များကို Singapore အချိန်မနက် 10:00 နာရီမြန်မာစံတော်ချိန်မနက် 8:00 နာရီခွဲမှာထုတ်လွှင့်ပြသလျက်ရှိပါတယ်။ထိုနေ့သူပဲရန်ကုန် HWC အသင်းတော်ရဲ့ Sunday Worship အစီအစဉ်များကိုညနေ 3:00 နာရီမှာထုတ်လွှင့်ပြသလျက်ရှိပါတယ်။ကြည့်ရှုခွင့်အားယူဖို့တိုက်တွန်းလို့ဆော်လိုပါတယ်။လာမယ့်ပတ်ဟာလရဲ့ပထမဆုံးပတ်ဖြစ်တဲ့အတွက်ကြောင့်ဘွဲ့တော်မင်္ဂလာရှိမှာဖြစ်ပါတယ်။ယခုအချိန်မှာကျမတို့အားလုံးအသင်းတော်ရဲ့ဝန်ခံချက်ကိုယုံကြည်ခြင်းဖြင့်ဝန်ခံကြရအောင်။
2020 ခုနှစ်အသင်းတော်ရဲ့ဝန်ခံချက်ကိုဝန်ခံကြပါစို့ယေရှုခရစ်နာမ၌2020ခုနှစ်သည်ကျွန်ုပ်မိသားစုနှင့်အသင်းတော်အတွက်အသစ်သောယူပါယုံများရရှိသောနှစ်ယုံကြည်ခြင်းဖြင့်အသက်ရှင်၍အသစ်သောဝိညာဉ်စုကျေးဇူးများလက်ခံရရှိသောနှစ်အမှုတော်ဆောင်မိသူများနှင့်အသင်းတော်၏သာသနာလုပ်ငန်းများပြားတိုးပွားသောနှစ်ဖြစ်သည်အာမင်ယခုအချိန်မှာကျမတို့အားလုံးစောင့်မျှော်နေတဲ့ဘုရားသခင်ရဲ့နှုတ်ကပတ်တော်ကိုကြားနာရမယ့်အချိန်ဖြစ်ပါတယ်။အသုံးတော်ခံမဲ့ဆရာမဝဲပြင်းနဲ့ဘုရားသခင်ရဲ့နှုတ်ကပတ်တော်ကိုယေရှုနာမ၌ဖိတ်ခေါ်ပါတယ်။အားလုံးပဲမင်္ဂလာပါယေရှုနာမနဲ့အရောက်စီတိုင်းကိုမင်္ဂလာပါလို့နှုတ်ဆက်ပါတယ်ဒီနေ့မှာဘုရားသခင်ရဲ့ကျေးဇူးတော်ကြောင့်ကျမတို့ကိုကျမ်းမာဝမ်းမြောက်ပျော်ရွှင်စွာနဲ့ဘုရားသခင်ရဲ့အသက်ရှင်တဲ့နှုတ်ကပတ်တော်ကိုဝေငှားရတဲ့အခွင့်ကိုပေးရတဲ့အတွက်ဘုရားရဲ့နာမတော်ကိုရှေးဥစွာချီးမွမ်းပါတယ်ဒီနေ့အတွက်ကျမပြင်ဆင်လာတဲ့ခေါင်းစဉ်လေးကတော့ခရစ်တော်၌ရှိခြင်းဆိုတဲ့ခေါင်းစဉ်လေးနဲ့ကျမတို့အတူတူကခွန်အားယူရအောင်အရင်ဆုံးကျမနှုတ်ကပတ်တော်နှစ်ပိုက်ကိုအရင်ဆုံးဖတ်ချင်ပါတယ်ရှင်ယောဟန်ခရစ်ဝင်ကျမ်းအခန်းကြီး30အငယ်30တခိုးဒီခိုးချင်းတက်ချင်းဖြက်စီးချင်းဟာသာလာတတ်၏ငါမူကားသူတို့ဒီအသက်လွတ်ယုံများမကအထူးတစ်ဖြင့်အသက်နှင့်ပြည့်စုံစေခြင်းကလာတည်းဂါလာတိဩဝါဒစာအခန်းကြီး9အငယ်1ထို့ကြောင့်ခရစ်တော်သည်ငါတို့ကိုလွတ်တော်မူသောလွတ်ခြင်းအခွင့်၌တည်နေသဖြင့်ကျွန်ခံရတဘိုးကိုထမ်း၍ချီနှောင်ခြင်းကိုတဖန်မခံကြနှင့်ဒီနေ့ဘုရားသခင်ကကျမတို့ကိုအယမ်းချစ်တဲ့ဖခင်ဖြစ်တယ်။ကျမတို့ကိုအယမ်းတန်ဖိုးထားတဲ့ဖခင်ဖြစ်တယ်။ကျမတို့အသက်တာဘလို့အခြေအနေဘလို့ပုံစံမျိုးမှာပဲရှိနေပါစေ။ဖခင်ကကျမတို့ကိုအယမ်းချစ်တဲ့ဖခင်ဖြစ်တယ်ဆိုတာကိုအရင်ဆုံးပြောချင်ပါတယ်။ဖခင်ကကျမတို့ကိုအယမ်းချစ်ပြီးတော့တန်ဖိုးထားတယ်လို့တစ်ဖက်မှာလည်းကျမတို့ကိုမနာလိုပြီးတော့ကျမတို့ကိုချောင်းမြောင်းနေတဲ့သူလည်းရှိတာဖြစ်တယ်။ကျမတို့ထဲမှာဘုရားသခင်ထည့်ပေးထားတဲ့ကောင်းသောအရာတွေကိုခိုးဖို့ဖျက်ဆီးဖို့တက်ဖြတ်ဖို့အမြဲတမ်းကျမတို့ကိုချောင်းမြောင်းနေရန်သူရှိရဆိုတာကိုလည်းအရင်ဆုံးပြောချင်ပါတယ်ကျမတို့ဆက်ပြီးတော့ကြည့်ရအောင်ဂါလာတိအခန်းကြီး9အငယ်1ထို့ကြောင့်ခရစ်တော်သည်ငါတို့ကိုလွတ်တော်မူသောလွတ်ခြင်းအခွင့်၌တည်နေသဖြင့်ကျွန်ခံရတဘိုးကိုထမ်း၍ချီနှောင်ခြင်းကိုတဖန်မခံကြနဲ့တဲ့ခရစ်တော်ဒီရဲ့ဒီနေ့ယေရှုခရစ်တော်အားဖြင့်ကျမတို့ကလွတ်မြောက်ခြင်းကိုရတော်သူဖြစ်တယ်ယေရှုခရစ်ထံမှာရှိနေတဲ့ကျမတို့ကလွတ်မြောက်ခြင်းကိုရရှိထားတော်သူတွေဖြစ်တယ်တခါတလေကျမတို့ကိုယ်တိုင်ကျမတို့လွတ်မြောက်တော်သူတွေဖြစ်တယ်ဆိုတာကိုမသိတဲ့ချိန်မှာဒီနေ့ကျွန်ခံရတဘိုးတွေကိုထမ်းနေကြတယ်ကျမ်းစာထဲမှာပြောထားတယ်မိတ်ဆွေကယေရှုခရစ်အားဖြင့်လွတ်မြောက်တော်သူဖြစ်တဲ့အတွက်ကျွန်ခံရတဘိုးကိုမထမ်းတော့နဲ့တဲ့ကျွန်ခံရတဘိုးကိုထမ်းပြီးတော့ချီနှောင်ခြင်းကိုတဖန်မခံတော့နဲ့လို့ဒီနေ့နှုတ်ကပတ်တော်ထဲမှာပြောထားတာဖြစ်တယ်ကျမတို့ကယေရှုခရစ်တော်ကကျမတို့အတွက်လှုပ်ဆောင်ပေးခဲ့တဲ့အမှုတွေကိုကျမတို့မသိတဲ့ခါမှာတန်တရားဖြစ်တဲ့ခါမှာကျမတို့ကိုကျမတို့လွတ်မြောက်တော်သူတွေဖြစ်တယ်ဆိုတာကိုတခါတလေကျမတို့မေ့လျော့သွားတတ်တယ်ယေရှုခရစ်တော်ကြွလာခြင်းကကျမတို့အတွက်ဖြစ်တယ်ယေရှုခရစ်တော်ကလဝကတိုင်မှာအမှုပြီးပြီလို့ကြော်ညာခဲ့တာကဒီနေ့ကျမတို့အတွက်ဖြစ်တယ်သူကလောကကိုကြွလာတဲ့ခါမှာနာကျင်စွာထိုးခြင်းနှိပ်စက်ခြင်းတွေခံခဲ့တယ်ဒီနေ့ဖမ်းသွားချုပ်နှောင်ခြင်းတွေခံရတဲ့သူတွေကိုလွတ်မြောက်ဖို့အတွက်ယေရှုဖျားကကျမတို့အတွက်ကြွလာခဲ့တာဖြစ်တယ်အားကြောင့်ဒီနေ့ယေရှုခရစ်တော်အားဖြင့်ယေရှုကအမှုပြီးပြီလို့ကြော်ညာခြင်းအားဖြင့်ယေရှုခရစ်တော်ထဲမှာရှိတဲ့ကျမတို့အားလုံးကလွတ်မြောက်တော်သူတွေဖြစ်တယ်အားကြောင့်ရှေးဥစွာကျမရဲ့အသက်တာကိုအနေငယ်တက်တည်ခံခြင်းနဲ့အရင်တော့ကျမရဲ့ဖြစ်တည်ခြင်းကိုကျမမသိတဲ့အခါမှာခရစ်တော်အားဖြင့်ခရစ်တော်ထဲမှာရှိတဲ့ကျမရဲ့အသက်တာကိုကျမစိတ်မချတဲ့အခါမှာကျမကိုယ်တိုင်ချီနှောင်ခြင်းများစွာထဲမှာကျမရှိခဲ့တယ်ကိုအားမရတဲ့ချိန်တွေအများကြီးရှိခဲ့တယ်အားငယ်တဲ့ချိန်တွေအများကြီးရှိခဲ့တယ်ငါမိသားစုကငါ့ကိုမချစ်ဘူးဆိုတဲ့ထင်တဲ့ချိန်တွေအများကြီးရှိခဲ့တယ်ဒါပေမဲ့ခရစ်တော်ထဲမှာကျမရဲ့အသက်တာစိတ်ချမှုရှိတဲ့အခါမှာဘုရားရဲ့မြတ်တာထဲမှာကျမရဲ့အသက်တာကိုစိတ်ချမှုရှိတဲ့အခါမှာထိုအရာတွေထဲကနေကျမရဲ့အသက်တာကများစွာလွတ်မြောက်ခြင်းကိုခံခဲ့တာဖြစ်တယ်။တခါတလေကျမတို့ရဲ့အသက်တာထဲမှာ
မိသားစုထဲမှာငါကတော့အသုံးမကျဘူးငါကတော့ဘာမှမတတ်နိုင်ဘူးလို့ထင်တဲ့သူတွေလည်းအများကြီးရှိလိမ့်မယ်ငါကဒီမိသားစုထဲမှာရှိနေတာကဘာမှမလုပ်တတ်ပါဘူးငါရှိလည်းမထူးပါဘူးဆိုတော့အတွေးအခေါ်တွေကျမတို့ထဲမှာရှိတဲ့သူတွေလည်းများစွာရှိလိမ့်မယ်လူတွေကတော့ငါတို့ဂယုမဆိုင်ဘူးလို့ပြစ်ပယ်ထားခြင်းခံရတဲ့သူတွေထိုကဲ့သို့ခံစားချက်တွေရှိတဲ့လူလည်းများစွာရှိလိမ့်မယ်ကျမကိုယ်တိုင်ထိုကဲ့သို့အရာတွေကိုခံစားခဲ့ပူတာဖြစ်တယ်ငါကတော့ဘာမှမလုပ်တတ်ဘူးဆိုတဲ့အရာတွေများစွာကျမကိုယ်တိုင်ထိုကဲ့သို့ခံစားချက်တွေရှိခဲ့တာဖြစ်တယ်ဒါပေမဲ့ကျမအထဲမှာခရစ်တော်ရှိတယ်ဆိုတာကျမစိတ်ချလာတဲ့အခါမှာငါကယေရှုအားဖြင့်ဖခင်ရဲ့သားဖြစ်တယ်ဖခင်အားဖြင့်အရာအားလုံးကိုငါကသက်ဆွဲနိုင်တယ်ဆိုတဲ့အရာကိုကျမသိလာတဲ့အခါမှာစိတ်ချလာတဲ့အခါမှာကျမအသက်တာကထိုအရာတွေထဲကနေလွတ်မြောက်ခြင်းကိုရရှိခဲ့တာဖြစ်တယ်တခါတလေကျမတို့ကငါတို့ဘာမှဘယ်သူမှမချစ်ဘူးလို့ထင်တဲ့အချိန်တွေများစွာရှိလိမ့်မယ်ဒါပေမဲ့မိတ်ဆွေကိုအရန်ချစ်နေတဲ့ဘုရားသခင်ရှိရဲဆိုတာကိုကျွန်မပြောချင်ပါတယ်ငါမိသားစုကငါ့ကိုမချစ်ဘူးပဲလို့ထင်တဲ့အချိန်တွေများစွာရှိလိမ့်မယ်ဒါပေမဲ့မိတ်ဆွေကိုအရန်ချစ်တဲ့ဘုရားသခင်ရှိရဲတခါကျွန်မရဲ့အသက်တာထဲမှာဆရာပါစတာဂျွန်လာတဲ့အချိန်မှာကျွန်မအသက်တာအများကြီးထိုးအရာကနေပြောင်းလဲပြီးတော့လွတ်မြောက်ခြင်းရခဲ့တဲ့အရာတွေအများကြီးရှိတယ်ဆရာကပြောတယ်ပေါ့နော်သူတရားဟောတဲ့ချိန်တိုင်းမှာငါကိုရငါအဖိုးကအချစ်ဆုံးပဲတဲ့ငါကိုရငါအဖေကအချစ်ဆုံးပဲတဲ့သူအမြဲတမ်းအဲ့လိုကျမတို့တရားဟောတဲ့ချိန်မှာကျမတို့မုံရွာကိုလာတဲ့ချိန်မှာသူကအဲ့လိုမျိုးတရားဟောတယ်အစားကကျမအသက်တာထဲမှာကျမနားမလည်နိုင်ဘူးဆရာကတရားဟောတိုင်းငါအဖိုးကငါ့ကိုရမ်းချစ်တယ်ငါအဖေကငါ့ကိုရမ်းချစ်တယ်ဘာလို့အဲ့လိုမျိုးသူပြောတယ်သူ့အဖေနဲ့သူ့အဖိုးတွေကသူ့ကိုအရမ်းချစ်လို့ပဲလို့ကျမထင်ခဲ့တယ်ဒါပေမဲ့တနေ့မှာဆရာရဲ့တရားဟောချက်ကကျမထဲကိုရောက်လာတယ်ငါအဖိုးကငါ့ကိုရမ်းချစ်တယ်ငါအဖေကငါ့ကိုရမ်းချစ်တယ်လို့သူပြောတဲ့အရာတွေကဝန်ခံနေတာပဲဆရာကတိုးတက်တာမှာထိုကဲ့သို့ဝန်ခံနေတာပဲဆိုတော့ကျမနားလည်လာတယ်အဲ့အချိန်မှာလေကျမအသက်တာထဲမှာငါ့ကိုဘယ်သူမှမချစ်ဘူးငါမိသားစုကလည်းငါ့ကိုမချစ်ဘူးဆိုရခံစားချက်မျိုးခံစားနေတဲ့အချိန်ဖြစ်တယ်အဲ့ချိန်မှာဆရာရဲ့ပြောတဲ့အရာကျမနားထဲဝင်လာတဲ့အခါမှာစပြီးတော့ကျမဝန်ခံတယ်ငါမိသားစုကငါ့ကိုအချစ်ဆုံးဖြစ်တယ်ငါကဖခင်ရဲ့အချစ်ဆုံးသောသမီးဖြစ်တယ်ဆိုရအရာကိုကျမဝန်ခံတဲ့ချိန်မှာထိုအရာထက်ကနေအသက်တော်ဖခင်ရဲ့မြတ်တာကျမရလာတယ်ထိုအရာထက်ကနေအသက်တော်ဖခင်အားဖြင့်ကျမလွတ်မြောက်ခြင်းတွေကိုပြန်ပြီးတော့ရရှိတာဖြစ်တယ်အဲကြောင့်ကျမတို့အသက်တာထဲမှာဖခင်ကကျမတို့အမြဲတမ်းအကောင်းဆုံးကိုကြံစီပြီးသားဖြစ်တယ်ကျမတို့ကိုအယမ်းချစ်တဲ့ဖခင်ဖြစ်တယ်တခါတလေစာတန်ကကျမတို့အသက်တာထဲမှာခိုးဖို့လူဖို့ဖျက်ဆီးဖို့ကျမတို့ကိုလိမ်လည်နေတာဖြစ်တယ်ကျမတို့ကဖခင်အားဖြင့်ကြီးတော်အမှုတွေကိုတတ်နိုင်တော်သူတွေဖြစ်တယ်ဖခင်သားဖြစ်တဲ့အတွက်အရာအားလုံးထဲမှာအောင်မြင်တော်သူတွေဖြစ်တယ်ဆိုတာကိုသိတဲ့အခါမှာကျမတို့ကိုထိုအရာထဲကနေအမျိုးမျိုးလိမ်လည်ဖို့အတွက်စာတန်ကလည်းကျမတို့ကိုလိမ်လည်နေတာဖြစ်တယ်အားကြောင့်ဒီနေ့မှာအရင်ဆုံးနေနဲ့ကျွန်မပြောချင်တာကမိတ်ဆွေကခရစ်တော်ထဲမှာရှိတယ်မိတ်ဆွေရဲ့ဖြစ်တည်ခြင်းကိုမိတ်ဆွေကသိတယ်စိတ်ချတယ်ဆိုတဲ့သူကတာလေဘုရားအားဖြင့်စစ်မှန်စွာလွတ်မြောက်တော်သူခရစ်တော်အားဖြင့်အောင်မြင်သောအသက်တာကိုရရှိမှာဖြစ်တယ်ကျွန်မတို့ထဲမှာရှိတဲ့ခရစ်တော်ပေါ်မှာမိတ်ဆွေစိတ်ချသလောက်မိတ်ဆွေရဲ့ဖြစ်တည်ခြင်းကခရစ်တော်အားဖြင့်ဖြစ်တယ်ဆိုတာကိုမိတ်ဆွေစိတ်ချသလောက်မိတ်ဆွေရဲ့အသက်တာကအောင်မြင်ခြင်းကိုရရှိမယ်ဖြစ်တယ်ဆိုတာကိုပြောချင်ပါတယ်ဒီနေ့ကျမတို့ကျမ်းပိုက်ထဲမှာကျမ်းစာထဲမှာပါတယ်ဟာဘဂုတ်ရဲ့အသက်တာကိုကျမတို့ခဏလေးကြည့်ရအောင်ရာဇဝင်6ပထမစာဆောင်အခန်းကြီး4အငယ်9နဲ့10ကိုကျမတို့ကြည့်ရအောင်အဲ့မှာကျမတို့ဘာကိုတွေ့ရလဲဆိုယာဘက်ရဲ့အသက်တာကိုတွေ့ရတာဖြစ်တယ်ယာဘက်ကသူ့အမေကမွေးတဲ့ချိန်မှာသူ့ကိုနာကျင်စွာနဲ့မွေးရတယ်ဝမ်းနဲ့စွာနဲ့မွေးရတဲ့အတွက်ဒီသားလေးကိုမွေးလာတဲ့ခါမှာယာဘတ်လို့နာမည်ကိုပေးတာဖြစ်တယ်ယာဘတ်ရဲ့နာမည်ကဝမ်းနေချင်းဆိုပြီးတော့အဓိပ္ပာယ်ရတာဖြစ်တယ်ဒီတားကိုမွေးလာတဲ့အခါမှာနာကျင်ချင်းနဲ့မွေးရတဲ့အတွက်ဝမ်းနေချင်းနဲ့မွေးရတဲ့အတွက်ယာဘတ်လို့ပြောထားတာဖြစ်တယ်ဒီနေ့ဒီနာမည်သူ့ရဲ့မိသားစုတွေသူ့ရဲ့ဆွေမျိုးတွေကပဲလေမင်းကဝမ်းနေစရာကောင်းတဲ့သူမင်းကနာကျင်စရာကောင်းတဲ့သူငါတို့မိသားစုတွေမင်းကနာကျင်စရာကောင်းတဲ့လူပဲလို့သူ့ကိုပြောကြလိမ့်မယ်ဒါပေမဲ့သူကဒီအခြေအနေထဲမှာမနေဘူးဖြစ်တယ်တခါတလေကျမတို့အသက်တာထဲမှာကျမတို့ရဲ့ပတ်ဝန်းကျင်ကျမတို့ရဲ့နေနာမှာရှိတဲ့လူတွေကကျမတို့ကိုဘလောက်ပဲပြောကျမတို့ရဲ့မိသားစုကျမတို့ရဲ့အရင်နှီးဆုံးသောသူတွေကကျမတို့ကိုပြောတဲ့စကားကကျမတို့အတွက်နာကျင်စရာကောင်းတာဖြစ်တယ်ဒီနေ့ယာဘက်ကသူ့အမေကိုယ်တိုင်မင်းကိုငါမွေးတဲ့ခါမှာမင်းကငါ့အတွက်နာကျင်စရာကောင်းတဲ့သားပဲမင်းကငါ့အတွက်ဝမ်းနည်းစရာကောင်းတဲ့သားပဲလို့သူ့ရဲ့အမေကိုယ်တိုင်ငါပြင်လင်ပြောတာဖြစ်တယ်ဒါပေမဲ့သူကသူ့ရဲ့အခြေအနေထဲမှာမနေဘဲနဲ့ဒီနေ့သူကဖျားကိုကြည်တာဖြစ်တယ်ဖျားဘက်မှာသူစိတ်ချတဲ့အတွက်ဖျားဘက်ကိုလှည့်ပြီးတော့သူကဆုတောင်းတာဖြစ်တယ်ဖျားသခင်ကျွန်တော်ရဲ့နယ်ပယ်ကိုကျယ်ဝန်းစေပါကျွန်တော်ကိုကောင်းကြီးပေးပါလို့သူကဆုတောင်းတာဖြစ်တယ်သူဘာလို့အဲ့လိုမျိုးဆုတောင်းနိုင်လဲဆိုရင်သူကဖျားပေါ်မှာစိတ်ချလို့ဖြစ်တယ်ဖျားရဲ့တတ်နိုင်ခြင်းဖျားပေါ်မှာသူစိတ်ချခြင်းရှိတဲ့အတွက်သူဆုတောင်းနိုင်တာဖြစ်တယ်
อาจารย์ที่เนี่ยไม่สวยกันเลยง่ายกูรอที่ลมยศเทเนี่ยง่ายไม่สวยง่ายพอเลยค่ะง่ายยันนี่ส่งหลุดยังง่ายกูที่ลมยศเยอะเลยมาเข้าเบาไม่สวยแท้มาชีเรียคริสต์ปอมาไม่สวยใส่ชาตลาดคริสต์อาจจะไม่สวยพิธีเช่นปอมาใส่ชาตลาดไม่สวยปะเว้นจีไม่สวยชีนี่เนี่ยมาใส่เนี่ยอัตตามาเอาเมียเช่นกูยาชีมาพิเดเดี๋ยวเนี่ยยาปากาตัวเชีนี่ตัวปะเว้นจีเนี่ยมาใส่เนี่ยคริสต์ปอมาพยาปอมาใส่ชาเช่นอาพิตัวชีนี่ดิอาลงอ่ะตูเปียงเลยล่ะเด้ตูก็ก้าวจียารอตูทูชารอตูพิลาราพิเดอาจารย์จะมารู้อัตตาเทมาตะคาตะเลใจสารงาจะมารู้กูตัวเองก็อาพิเลยเลยเช่นชิมะขันสาชัดดีจาระยาดีอาพิจะมารู้กูเลยเลยท้าระเช่นชิมะแต่ไม่สวยกับเยซูคริสต์อาพิอัตชินอตูพิเดไม่สวยกับคริสต์อาพิพิตีนิรอตูพิเดสากูไม่สวยใส่ชาตละเอาเมียนเชิงกูยาราพิเดคริสต์บอกมาไม่สวยคริสต์เทมาชิเชิงกูไม่สวยใส่ชาตละไม่สวยกับเอาเมียนนอตูพิเดพิเดเดี๋ยวนี้จะมารู้กะเลตียากูเมียเลยตาไม่ฮะหรอยาสู้ได้ลูกเบนเนาะไม่ฮะเรามากามูไม่ฮะต้องมาจ้าวูไม่อภัยนะไม่ได้อะไรไม่ว่ามาชิบูสุบล้อที่กะเลวจะมารู้เมียเลยตุ้งน้ำมาตัวเปียวไปนี่จ้าลาเรขามาที่กะเลตัวขอริเทมาง่ามีตาสว่างง่ามาชิบูง่าก็ต้องมาจ้าได้ลูกเบง่าก็พามาตะบาบูสุเรตัวขอคันซาชัดเองที่กะเลสิมาเวลาราพิเดตัวมีบาริกาตุ้มีตาสุริการอตากูชิมเยชิดเอยันน้องอาสัสันตโลเบสัสันเนี่ยทำให้ที่ตายตัวขอเทมาขันซาชัดเทมาง่าก็เราต้องมาจ้าเวง่ามีตาสุดง่าก็ตั้งพูไม่ชิวเวง่าเพกง่ากูไม่ชิบูเวสุเรขันซาชัดชีนาวเชนเอกาที่ตาเนี่ยตัวมีตาสุดสัสันยี่มาที่กะเลกาอภิยังกูมาติมาตาทัดตัวราพิเดทีนี้ที่กะเลกาตาเลยตู้เทมาใส่ชามูชีเดสุยปะเว้นเชงอ่ะตาไม่อะมากามูเนาะไม่เพยาไม่มาชิบูเนาะเบลูแบบย้อนเนี่ยไปสิง่าเพยาง่ายันชิดเดง่ามีตาสุดง่าด้วยอาการทรงผิดเดง่ามีตาสุดด้วยอาการทรงเนาะตูผิดเดสุเรตู้เทมาตูใส่ชามูชีเดขามาปะเว้นเชงอ่ะเบลูแบบย้อนดูก็ดียาดีอาลงกูก้าวมันสวนเนี่ยไต่ไหลเนี่ยมาผิดเดทีนี้ทุกแก่ตัวเบชมาด้วยอัตตามาเลยพยาตะเคียนมิตรการเราเพรอมาเปล่าเลยบ่าวพยาตะเคียนจะมารู้กูมีแรงชิดนี่ละผิดเดตัวยันมิตรการเราเพรอมาจะมารู้ชีการเนี่ยโยนตัวอะไรมาชีเป็นเนี่ยอันไหนไม่รู้มิตรเนี่ยนี่ได้ชิดนี่เราพยาผิดเดแต่ไม่จะมารู้ตัดทามาตะคาตะลีใจဒီလိုလောက်လိုက်လို့ဖះကငါ့ကိုမချစ်တော့ဘူးဖះကငါ့ကိုမချစ်တော့ပါဘူးဆိုတော့ကျမတို့အတွေးအခေါ်ခံစားချက်နဲ့ကျမတို့ကိုချီနာရင်းနဲ့တဖြည်းဖြည်းနဲ့ကျမတို့ဖះကနေထွက်သွားတဲ့ချိန်ဖះနဲ့ဝေးကွာသွားတဲ့အချိန်တွေရှိတယ်တခါတလေပတ်ဝန်းကျင်ကကျမတို့ကိုပြောတဲ့အရာတွေကြားလာတဲ့အခါမှာငါကဒီလိုမျိုးရှိတယ်ဆိုပြီးတော့ကျမတို့ကြားတဲ့အရာနဲ့ကျမတို့နေလာတဲ့အခါမှာကြားလာတဲ့အခါမှာကျမတို့အသက်တာကနာကျင်ချင်းချီနှောင်ချင်းတွေနဲ့ကျမတို့ပြည့်လာတယ်တကယ်လို့မိတ်ဆွေကတာလေဖះခရစ်တော်ထဲမှာမိတ်ဆွေရဲ့အတ္တမိတ်ဆွေကိုစိတ်ချမှုရှိတယ်ဆိုရင်ငါကဖះသားဖြစ်တယ်ငါကဖះရဲ့အချစ်ဆုံးသားဖြစ်တယ်ငါကိုဖះကအယမ်းချစ်တယ်ငါထဲမှာရှိတဲ့ယေရှုခရစ်တော်အားဖြင့်ငါကခတ်သိမ်းသောအမှုတို့ကိုတတ်ဆွမ်းနိုင်ရဲဆိုတာကို तू ကသိမှဖြစ်တယ်ယုံကြည်ခြင်းနဲ့ဝမ်းမြောက်စွာနဲ့ထိုးရာတွေကို तू ကပြန်ပြီးတော့တိုက်ခိုက်နိုင်မှဖြစ်တယ်ပြန်လဲပြီးတော့သုံးပြန်နိုင်မှဖြစ်တယ်ဒီနေ့ကျမတို့ဖျားပေါ်မှာကျမတို့စိတ်ချမှုမရှိတဲ့အခါမှာအသွေးအခေါ်တွေဝင်လာတဲ့အရာတွေခံစားချက်တွေဝင်လာတဲ့အခါမှာထိုအရာနဲ့ကျမတို့ကလဲပြိုသွားတယ်စာတန်ရဲ့စုံစမ်းခြင်းအတွေးအခေါ်ထဲမှာကျမတို့လဲကျသွားတယ်ခံစားချက်ထဲမှာကျမတို့လဲကျသွားတဲ့အချိန်တွေအများကြီးရှိတယ်တခါတလေကျမတို့အမြင်နဲ့ငါကတော့ငါရဲ့အသက်တာဒီလိုမျိုးကျမတို့မြင်ရတဲ့အခြေအနေကလည်းအမှန်တကယ်မှာနေမကောင်းတာလည်းဖြစ်မယ်အရာခက်ခဲတဲ့အခြေအနေလည်းဖြစ်လိမ့်မယ်ဒါပေမဲ့မိတ်ဆွေသိရမှာကမိတ်ဆွေထဲမှာရှိနေတော့သူကအသက်ရှင်သောယေရှုခရစ်တော်ဖြစ်တယ်အရာတစ်ခါတိုင်းကိုသက်ဆွမ်းနိုင်တော့သူဖြစ်တယ်ဆိုရက်ရဲ့စိတ်ချမှုအဖြစ်မိတ်ဆွေကဒီနေ့ထိုအရာတွေအားလုံးကိုကောင်းမွန်စွာနဲ့ကြော်ဖြတ်နိုင်မှာဖြစ်တယ်ငါကယေရှုခရစ်တော်အဖြစ်အသက်ရှင်တော့သူဖြစ်တယ်ဆိုရက်မိတ်ဆွေထဲမှာစိတ်ချစွာတည်ခြင်းကထိုအရာတွေထဲကနေအောင်မြင်စွာနဲ့တိုက်ထုတ်နိုင်မှာဖြစ်တယ်ကျမတို့တစ်ခါတလေကြရင်ကျမတို့အသက်တာထဲမှာငါကတော့အသုံးမချဘူးကျမတို့ကလွတ်မြောက်တော်သူဖြစ်တယ်လို့ဖခင်ကကျမ်းစာထဲမှာပြောရသားနဲ့ငါကတော့ဘာမှမတတ်နိုင်ပါဘူးဆိုတဲ့ထိုအရာထဲမှာပဲကျမတို့ကိုယ်တိုင်ကျမတို့ပြန်လဲချီနှောင်ပြီးတော့နောက်ဆုတ်တဲ့အချိန်တွေရှိတယ်ဒီနေ့ဖခင်ကမင်းကခရစ်တော်ထဲမှာရှိတော်သူဖြစ်တဲ့အတွက်မင်းကလွတ်မြောက်တော်သူဖြစ်တယ်နော်လို့ကျမတို့ကိုပြောပြီးသားဖြစ်တဲ့အတွက်ကျမတို့ကခရစ်တော်ထဲမှာကျမတို့အသက်တာကိုစိတ်ချဖို့ပဲဖြစ်တယ်ခရစ်တော်ထဲမှာမိတ်ဆွေရဲ့ဖြစ်တည်ခြင်းခရစ်တော်အားဖြင့်မိတ်ဆွေရဲ့အသက်ရှင်ခြင်းကိုမိတ်ဆွေတည်တဲ့လောက်ကလောကမှာလည်းအောင်မြင်တော်သူဖြစ်တယ်စစ်မှန်စွာနဲ့လွတ်မြောက်တော်သူလည်းဖြစ်လာနိုင်မှာဖြစ်တယ်ဒီနေ့တ
တထေးတယောက်ရမ်းချမ်းသာတဲ့တထေးကြီးတယောက်ကတနေ့မှာအင်ကြီးဆော့ဆော့ပြက်ပြက်တွေဝတ်သွားတယ်လမ်းထိုလမ်းချတွေသွားတယ်ဆိုင်ဂျိုရီဆိုင်ထဲတွေရှောက်ဝင်တယ်တူကြည့်တယ်လူတွေကသူ့ကိုဟားတိုက်ပြီးရီမောကြတယ်ကဲရဲကြတယ်အမြင်အမျိုးမျိုးနဲ့ကြည့်ကြတယ်ဒါပေမဲ့သူကဝမ်းမြောက်စွာပဲပြုံးရွှင်စွာနဲ့သုံးပြန်တယ်ဘာလို့လဲဆိုတော့သူ့ထဲမှာစိတ်ချမှုတစ်ခုကရှိနေတာဖြစ်တယ်သူ့ထဲမှာသူသိတဲ့အရာကငါကတော့ပတ်စံရှိရဲ့ငါဝယ်ချင်အချိန်မရွေးငါဝယ်လို့ရတယ်ငါမှလိုအပ်တဲ့အသုံးဆောင်ပစ္စည်းတွေအများကြီးရှိတယ်ငါစားချင်တာမှန်တပြငါစားလို့ရတယ်ဆိုတော့သူ့ကိုထဲမှာသူသိတဲ့သူ့ရဲ့စိတ်ချမှုပတ်စံရှိတယ်ဆိုတော့သူ့ရဲ့စိတ်ချမှုရှိတဲ့အခါမှာလူတွေကဘလို့ပဲပြောင်းလောင်နေပါစေသူကဝမ်းမြောက်စွာနဲ့အရာအားလုံးကိုသူသုံးပြန်နိုင်တယ်ဒီနေ့မိတ်ဆွေရဲ့အသက်တာထဲမှာလဲလူတွေကမိတ်ဆွေကိုဒီလိုမျိုးအမျိုးမျိုးကြည့်ကြတယ်ကဲရဲ့ရှုံချကြတယ်ဘလို့ပဲပြောနေပါစေမိတ်ဆွေထဲမှာရှိတဲ့ယေရှုခရစ်တော်ကိုစိတ်ချသလောက်မိတ်ဆွေထဲမှာရှိတဲ့ယေရှုခရစ်တော်အားဖြင့်မိတ်ဆွေရဲ့ဖြစ်တည်ခြင်းကိုသိသလောက်မိတ်ဆွေကအရာအားလုံးကိုဝမ်းမြောက်စွာနဲ့ပြုံးရွှင်စွာနဲ့ပြန်လည်ပြီးတော့သုံးပြန်နိုင်မှာဖြစ်တယ်အဲအကြောင်းအခုချိန်မှာနောက်ဆုံးနေနဲ့ကျွန်မခွန်အားပေးခြင်းတဲ့အရာကမိတ်ဆွေရဲ့အသက်တာအခုချိန်မှာလူတွေကမိတ်ဆွေကိုပြစ်ပြက်ထားခြင်းခံရတဲ့အချိန်လည်းဖြစ်လိမ့်မယ်မိတ်ဆွေကမလုံခြုံတဲ့ကြောက်ရွံ့ခြင်းတစ်ခုခုခံစားရတဲ့အချိန်လည်းဖြစ်လိမ့်မယ်ဒါပေမဲ့မိတ်ဆွေမစိုးရိမ်ပါနဲ့မိတ်ဆွေကိုအယမ်းချစ်တဲ့ယေရှုခရစ်တော်ရှိတယ်မိတ်ဆွေထဲမှာအသက်ရှင်နေတဲ့ယေရှုခရစ်တော်ရှိတယ်ဆိုတာကိုမိတ်ဆွေစိတ်ချပါမိတ်ဆွေရဲ့ဖြစ်တည်ခြင်းကယေရှုအားဖြင့်ခရစ်တော်အားဖြင့်ဖြစ်တည်တယ်ဆိုတဲ့အရာကိုသိခြင်းကထိုအရာတွေထဲကနေမိတ်ဆွေကိုလွတ်မြောက်ခြင်းကိုပေးမှာဖြစ်တယ်ဒီနေ့ကျမတို့တယောက်နဲ့တယောက်မတူတဲ့ဖန်သွားချုံနှောင်ခြင်းခံရတဲ့ခန္ဓာတစ်ခုစီတွေရှိကြမှာဖြစ်တယ်တချို့ကငွေကြေးလားတချို့ကလုံးဝမလွတ်မြောက်နိုင်တဲ့ခန္ဓာတစ်ခုကျမတို့တယောက်နဲ့တယောက်မတူတဲ့အရာတွေရှိလိမ့်မယ်တချို့ကတော့ငါကတော့မိသားစုထဲမှာအသုံးမကျဘူးငါကဘာမှမလုပ်တတ်ပါဘူးငါတို့မိသားစုကတော့ဒီလိုအခြေအနေမျိုးနဲ့ပဲဖြစ်တော့မယ်ထိုကဲ့သို့ထင်နေတဲ့သူတွေလည်းမိတ်ဆွေထဲမှာရှိနေတဲ့ယေရှုခရစ်တော်ကအသက်ရှင်တော်ယေရှုခရစ်တော်ဖြစ်တယ်အရာခတ်သိမ်းကိုသက်ဆွမ်းနိုင်တော်ယေရှုခရစ်တော်ဖြစ်တယ်ဒီနေ့မိတ်ဆွေရဲ့ဖြစ်တည်ခြင်းကိုပြန်ပြီးတော့အောက်မေ့ရအောင်မိတ်ဆွေကယေရှုခရစ်တော်အားဖြင့်အသက်ရှင်နေတော်သူဖြစ်တယ်ဆိုရင်ဒီနေ့ထိုအရာတွေအားလုံးထဲကနေမိတ်ဆွေကလွတ်မြောက်ပြီးသားဖြစ်တယ်ဒီနေ့မိတ်ဆွေပဲအရာထဲမှာဖန်သွားချုံနှောင်ခြင်းခံနေရလေငါထဲမှာအသက်ရှင်တော်သူကယေရှုခရစ်တော်ဖြစ်တယ်ငါကယေရှုခရစ်တော်အားဖြင့်အသက်ရှင်နေတယ်ဆိုတဲ့အရာကိုသိခြင်းကထိုအရာတွေထဲကနေမိတ်ဆွေကိုလွတ်မြောက်ခြင်းကိုပေးမှာဖြစ်တယ်ဒီနေ့ငါကိုတော့ဘယ်သူမှမချစ်ဘူးငါကိုတော့ပြစ်ပယ်ထားတယ်လို့ထင်တဲ့လူတွေအားလုံးဒီနေ့မှာမိတ်ဆွေထဲမှာရှိနေတဲ့ယေရှုခရစ်တော်ကချစ်ခြင်းမြတ်တာဖြစ်တယ်ထိုယေရှုကမိတ်ဆွေကိုယမ်းချစ်တာဖြစ်တယ်မိတ်ဆွေကိုဘယ်တော့မှမပြစ်ပယ်ဘဲနဲ့မိတ်ဆွေနဲ့အတူရှိနေတဲ့ယေရှုခရစ်တော်ဖြစ်တယ်ဆိုတဲ့စိတ်ချခြင်းကမိတ်ဆွေကိုဒီနေ့ထိုအရာတွေထဲကနေလွတ်မြောက်လာစေမှာဖြစ်တယ်အားကြောင့်ကျမတို့ခုချိန်မှာကိုမိသားစုကျမတို့တယောက်နဲ့တယောက်မတူတဲ့အသက်တာကဏ္ဍတစ်ခုစီတိုင်းရှိကြမှာဖြစ်တယ်ခဏလေးပြန်ပြီးတော့ဆင်ခြင်ရအောင်မိတ်ဆွေရဲ့စီးပွားရေးအခြေအနေကျန်းမာရေးအခြေအနေဘယ်လိုဖြစ်နေလဲဒီနေ့မပူပါနဲ့မိတ်ဆွေထဲမှာရှိတော်သူကယေရှုခရစ်တော်ဖြစ်တယ်မိတ်ဆွေရဲ့ဖြစ်တည်ခြင်းအားဖြင့်မိတ်ဆွေကယေရှုအားဖြင့်အသက်ရှင်တော်သူဖြစ်တယ်မိတ်ဆွေကဖခင်သားဖြစ်တယ်မိတ်ဆွေကဖခင်အားဖြင့်ကျမ်းမာတော်သူဖြစ်တယ်အရာခတ်သိမ်းကိုသက်ဆွမ်းနိုင်တော်သူဖြစ်တယ်ဆိုတော့မိတ်ဆွေထိုကဲ့သို့စိတ်ချစွာတည်ခြင်းကမိတ်ဆွေကိုထိုအရာတွေထဲကနေလွတ်မြောက်ခြင်းကိုပေးလာမှာဖြစ်တယ်အားကြောင့်ကျမတို့ခုချိန်မှာခဏလေးပြန်လည်ပြီးတော့စက္ကပ်ဆုတောင်းကြရအောင်ကျမတို့ဒီနေ့မှလည်းယေရှုကငါ့ကိုကျမ်းမာခြင်းပေးတယ်လွတ်မြောက်ခြင်းပေးတယ်လို့ယုံကြည်တကယ်လို့လာမယ့်နေ့ရက်တရက်စီတိုင်းမှာလည်းထိုကဲ့သို့ပြန်ပြီးယုံကြည်ရအောင်ဒီနေ့မှလည်းငါ့ကိုယေရှုကကျမ်းမာခြင်းပေးတယ်ခက်ခဲခြင်းဆင်းရဲခြင်းကကယ်တင်ခဲ့တယ်မနေ့ဖြန်မှာလည်းထိုယေရှုကမိတ်ဆွေနဲ့အတူရှိနေတယ်မိတ်ဆွေအားဖြင့်သူမိတ်ဆွေထဲမှာသူကရှိနေတယ်မိတ်ဆွေကယေရှုခရစ်တော်အားဖြင့်ဖြစ်တည်နေရဆိုတော့သိခြင်းကနေ့ရက်တိုင်းမှာမိတ်ဆွေကအောင်မြင်စွာနဲ့ဖြတ်သန်းသွားနိုင်မှာဖြစ်တယ်ဆိုတာကိုကျွန်မခွန်အားပေးခြင်းနဲ့အခုချိန်မှာကျွန်မတို့ခဏတစ်ဖြုတ်ကိုယ့်အသက်တာကိုပြန်လဲပြီးတော့စက္ကပ်ဆူတောင်းကြရအောင်ဘလို့ပဲအခက်ခဲနာကျင်စရာတွေရှိနေပါစေအရာမဲ့ကျမတို့တော့ဒီအားမတတ်နိုင်တော့ဘူးလက်လျှော့တဲ့အရာတွေရှိပါစေဒီနေ့မိတ်ဆွေထဲမှာရှိတဲ့ခရစ်တော်ကိုစိတ်ချသလောက်မိတ်ဆွေကခရစ်တော်အားဖြင့်အသက်ရှင်နေဆိုတာသိသလောက်ထိုအရာတွေကဒီနေ့မှာယေရှုနာမနဲ့လွတ်မြောက်ခြင်းကိုရလာမှာဖြစ်တယ်အားကြောင့်အခုချိန်မှာကျမတို့ခဏတစ်ဖြုတ်ပြန်လဲ၍ဝန်ခံရအောင်ငါကယေရှုခရစ်တော်အားဖြင့်အသက်ရှင်တော်သူဖြစ်တယ်ဖခင်သားဖြစ်တယ်ငါကယေရှုခရစ်တော်အားဖြင့်အသက်ရှင်တော်သူဖြစ်တယ်ဆိုတာကိုကျမတို့အခုချိန်မှာအတန်ကိုလွတ်လျက်အတူတူကခဏလေးပြန်လဲ၍ဝန်ခံကြရအောင်အဆုံးတက်အနေနဲ့ကျမဆုတောင်းချင်ပါတယ်
အဖကိုရောကိုယေရှုတင်တယ်ကိုရောကသမီးတို့ကိုအယမ်းချစ်တော်ဖရားဖြစ်တယ်ယေရှုခရစ်ရဲ့အတွင်းနဲ့ရွေးဝယ်လဲကဲတင်တဲ့အသွေးတော်အားဖြင့်သမီးတို့ကိုတန့်ရှင်းခြင်းခွင့်ကိုပေးရတဲ့အတွက်ကိုရောယေရှုတင်တယ်ဒီနေ့သမီးတို့ကိုဘလို့ပဲအတွေ့အခေါ်အမြင်အာရုံခံစားချက်တွေကလာပြီးလိမ့်နေပါစေသမီးတို့ထဲမှာရှိတော်သူကအသက်ရှင်တော်ယေရှုခရစ်တော်ကိုရောရှိနေတာဖြစ်တဲ့အတွက်ကိုရောအားဖြင့်သမီးတို့ကခတ်သိမ်းတော်အမှုတွေကိုသက်ဆွမ်းနိုင်တော်သူတွေဖြစ်ပါတယ်ကိုရောအားဖြင့်သမီးတို့ကယေရှုနာမနဲ့အောင်မြင်တော်သူတွေဖြစ်တဲ့အတွက်ကိုရောယေရှုတော်ကိုချီးမွမ်းပါတယ်တန်ရှင်တော်ဝိညာဉ်တော်ဖခင်ကိုရဲ့နာမတော်ကိုချီးမွမ်းလျက်ယေရှုနာမနဲ့ဆုတောင်းပါတယ်ဖခင်တခင်အာမင်ကျွန်ုပ်ဒီလွန်မြောက်ခြင်းနဲ့နေအတိုင်းသန့်ရှင်သူကျွန်ုပ်ဒီဖခင်ဘုန်းနဲ့နေရတိုင်းတိုင်းလင်းနေသူကျွန်ုပ်ဒီဝမ်းမြောက်ခြင်းနဲ့ချိန်နေတိုင်းထန်နိုင်ရှိနေတော်သူကျွန်ုပ်ဒီလောကကြီးကိုအောင်မြင်သောခွင့်ပိုင်သူကျွန်ုပ်ဒီဆုံးရှုံးခြင်းနဲ့ထောင်စဉ်မြဲကင်းလွတ်နေသူကျွန်ုပ်ဒီကြီးမြတ်ဆုံးနဲ့ထာဝရဆုံးရှိတဲ့အသက်နဲ့ရှင်နေသူကျွန်ုပ်ဒီလွန်မြောက်ခြင်းနဲ့နေရတိုင်းသန့်ရှင်သူကျွန်ုပ်ဒီဖခင်ဘုန်းနဲ့နေရတိုင်းတိုင်းလင်းနေသူကျွန်ုပ်ဒီဝမ်းမြောက်ခြင်းနဲ့ချိန်နေတိုင်းထန်နိုင်ရှိနေတော်သူယေရှုကြောင့်ကျွန်ုပ်ဒီလောကကြီးကိုအောင်မြင်သောခွင့်ပိုင်သူကျွန်ုပ်ဒီဆုံးရှုံးခြင်းနဲ့ထောင်စဉ်မြဲကင်းလွတ်နေသူကျွန်ုပ်ဒီကြီးမြတ်ဆုံးနဲ့ထာဝရဆုံးမရှိတဲ့အသက်နဲ့ရှင်နေသူကျွန်ုပ်ဒီကြီးမြတ်ဆုံးနဲ့ထာဝရဆုံးမရှိတဲ့အသက်နဲ့ရှင်နေသူကျွန်ုပ်ဒီကြီးမြတ်ဆုံးနဲ့ထာဝရဆုံးမရှိတဲ့အသက်နဲ့ရှင်နေသူ